ကျွန်တော်ကတော့ဒီလက်တွေ့ခံစားနေရတဲ့ကျွန်တော်တို့ဒီတိုင်းရင်းသားတွေရဲ့စိတ်ဓာတ်ရာပေါ့ပြော့အောင်ဆိုတဲ့နေရာမှာဘယ်လိုလုပ်မယ်ဆိုတော့ကိုကျွန်တော်ကိုယ်တိုင်ပေါ့အခုဒီမှာရောက်လာတဲ့ကျွန်တော်တို့ဆရာတွေကလည်း IDP ကဲ့မဆရာတွေများမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ကုသချင်းဆိုတာဆရာတွေခုနပြောတော့တဲ့အတိုင်းပဲမမြတ်တမှုဖိနှိပ်မှုကြောင့်ဖြစ်လာတယ်ဆိုတာအားလုံးဒါလက်ခံကြပါတယ်ဆိုတော့ဒီနေ့ကျွန်တော်မြန်မာပြည်မှာရှိတဲ့ကျွန်တော်တို့ဒီတိုင်းသားတွေပေါ့ဒီစိတ်ယောဂပူဇော်ဖို့အတွက်တော့အခုနဆရာမပြောတော့တယ်ကျွန်တော်သဘောကျပါတယ် system လို့လေဆိုတဲ့နေရာမှာ policy ဆိုတော့ကျွန်တော်တို့ဥပမာဒီ Federal ပြည်ထောင်စုကြီးအမြန်ဖြစ်ဖို့ကောင်းတယ်ဖို့မယ်ဆိုရင်ဒါကျွန်တော်တို့အတွက် first step စိတ်တိုင်းရာရောတော့မယ်လို့ထင်ပါတယ်ဒါကျွန်တော်ဒီအားလုံးအတွက်ပေါ့ဆိုတော့ဒုတိယချက်ကကျွန်တော်ဘာကိုပြောချင်လဲဆိုတော့ကျွန်တော်ဒီနေ့စစ်ကြောင်းကျွန်တော်ဒီလိုဒုက္ခရောက်နေတဲ့တိုင်းသားတွေရဲ့ဒီ IDP ရဲ့စိတ်ထဲမှာအခုဒီရပြန်ရေးကိုစူးစမ်းနေကြတယ်ဒါပေမဲ့လုံခြုံမှုစိတ်ချမှုမရှိတော့ပြန်ရမလားမပြန်ရဘူးလားဖြစ်နေတယ်ဆိုတော့စိတ်တန်ရာတွေကများနေတယ်ကျွန်တော်တို့ဒီ IDP ခန်းနေမှာတွားရင်ပြောဖို့စကားမရှိတော့ဘူးဆိုတော့ဒီစိတ်တန်ရာတွေကိုကုစားဖို့အတွက်ကျွန်တော်တို့လုံခြုံစွာနဲ့စိတ်ချစွာပြန်ဖို့အတွက်ဒီမြန်မာတပ်မတော်ကကျွန်တော်တို့ကချင်ဒီရှမ်းမြောက်နေထဲမှာရှိနေတဲ့စစ်ကြောင်းတွေစတက်စကန်တွေစုပ်သွားပြီးမှကျွန်တော်တို့ကိုပြန်နေခွင့်ပေးမယ်ဆိုရင်စိတ်တန်ရာတော်တော်ကိုရုပ်သွားပြီးမှငင်းချမ်းရဲ့လက်အမှတခါတည်းတွဲပါသွားနိုင်မယ်လို့ကျွန်တော်ကတော့အဲ့လိုယုံကြည်တယ်ဆိုတော့တပ်မတော်ကတော့အများအားတော့ဂတိပေးနေတာပဲဒါပေမဲ့ဖြစ်မလာတော့စိတ်တန်ရာကပိုများလာတယ်ငင်းချမ်းရေးပြောတိုင်းတိုက်ပွဲကဖြစ်လာလေစိတ်တန်ရာကများတယ်ဖြစ်လာတယ်ဆိုတော့ကျွန်တော်တို့ကခရိယန်ဒီအနေနဲ့တော့ခွင့်လွှတ်မှုဒီတိခတ်မှုတွေအများအားဟောနေတယ်ပြောနေတယ်ဆိုတော့ကျွန်တော်တို့ကတော့စိတ်ထားနိုင်ပါတယ်ဒီတိခတ်မှုနဲ့စိတ်ရှိခွင့်လွှတ်မှုကျွန်တော်တို့ဖော်ပြနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့ဒီတရားမျှတမှုကတော့ရှိဖို့ပြန်လိုတယ်ဥပမာကျွန်တော်တခုလောလောဆယ်ဆယ်ပေါ့ကျွန်တော်2015ခုနှစ်မှာဒီဆီယမ2ယောက်ကျွန်တော်တို့ဒီစာပေသာသနာ volunteer 2ယောက်ကိုဒီတပ်ဖြတ်မသိမ်းခြင်းတဲ့အချိန်မှာကျွန်တော်တို့ဒီတပ်မတော်အရာရှိပိုင်းဒီနဲ့တွေ့တဲ့အချိန်မှာဒါတွေကိုမေ့ပြောက်ဖို့ပြောလာတယ်ကျွန်တော်ကပြောတယ်ခရိယန်တယောက်အနေနဲ့ခွန်းလွတ်ဖို့မေ့ပြောက်ဖို့ဆိုတာကျွန်တော်နားလေတယ်လို့ဒါပေမဲ့ကျွန်တော်တို့ကတရားမျှတမှုကိုလိုချင်တယ်ကျွန်တော်ပြောခဲ့ပါတယ်ဆိုတော့အခုနကျွန်တော်တို့ဒီတရားမျှတမှုနဲ့ဒီကုစားမှုပိုင်းမှာကျွန်တော်တို့ဘာမှတော့နားမလဲဘူးဒါပေမဲ့မေတ္တာပြခြင်းနဲ့ခွန်းလွတ်ခြင်းကိုတော့ကျွန်တော်စူးစမ်းဖို့လိုမယ်ဆိုတော့ကိုယ့်ကိုယ်လည်းကျွန်တော်အမြဲတမ်းဆုတောင်းပါတယ်နောက်တမန်ကျမ်းစာဖတ်တိုင်းလဲခရစ်တော်ယေရှုကယုံကြည်ရင်ငါနောက်လိုက်ဖို့လည်းပြောတယ်ယုံကြည်ဖို့ကတော့လွယ်ပေမဲ့ခရစ်တော်နောက်လိုက်ဖို့ကတော့မလွယ်ပါဘူးကျွန်တော်လည်းမလိုက်နိုင်ပါဘူးဆိုကျွန်တော်ဒီနေ့အတင်းတော်မှာကလေးစားချေတဲ့ဒေသနာဟောမှာပြိတ္တတွေကအားရတယ်တချင်းတော်မှာမှုစကားမခွန်ကြီးမူဂျိုအမြန်လာပြစ်ပါစေဒီကောင်းတွေကိုဆိုတဲ့တချင်းတွေကြားရမှာပဲကျေနပ်တဲ့အချိန်ဒီမှာကျွန်တော်တို့ခရစ်တော်နီးတူလိုက်လျှောက်ဖို့ကတော့ကျွန်တော်တို့တော်တော်စူးစမ်းရအောင်ပဲလို့ကျွန်တော်အဲ့လိုမြင်ပါတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့ညီကုန်းချုပ်ပြောချင်တာကတော့တိုင်းသားတွေနဲ့ဗမာကြားမှာဗမာအချင်းချင်းကြားမှာတိုင်းသားအချင်းချင်းကြားမှာစိတ်တန်ရာတော်တော်ကိုထူသွားပါပြီဒီကင်ဆာယောဂါလိုတော့ဖြစ်နေပါပြီဘယ်လိုကုစားရမယ်ဆိုတော့မသိပါဘူး
ကျွန်တော်တို့ဗမာတွေကိုမုန်းတယ်လို့ဗမာကလည်းကျွန်တော်တို့ကိုမုန်းပါတယ်မြန်မာပြည်မှာပြောနေတဲ့ငြိမ်းချမ်းရေးကအမြဲတမ်းတန်းတူငြိမ်းချမ်းရေးမဟုတ်ပါဘူးသူတို့ရဲ့အောက်မှာနေမဲ့ငြိမ်းချမ်းရေးကိုပြောနေခြင်းပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီလိုစိတ်တန်ရာများနေတဲ့နော်ဒီအမတမပဲဟိုဒီဆရာဝန်တွေရဲ့ဒီအပြောဆိုရဆိုတော့ဟိုအချိန်လွန်သွားပြီပေါ့အချိန်လွန်စိတ်တန်ရာတွေကိုဘယ်လိုကူးပြောက်မယ်ဆိုတော့ကျွန်တော်လည်းနားမလည်ပါဘူးကိုတော့အများတန်းတော့ဟိုယုံကြည်ပြီးလိုက်လျှောက်ဖို့တော့ကျွန်တော်လည်းဆုတောင်းပါတယ်ဒါကြောင့်မလို့ဒီမှာရောက်ရှိနေတဲ့ဒီကျွန်တော်တို့အမှုတော်ဆောင်များညီကိုများအားလုံးလည်းခရစ်တော်ယေရှုbelieve မဟုတ်ပါဘူး believe ကလွယ်ပါတယ် follow me ကတော့ခက်ပါတယ်ဒါကြောင့်လို့ခရစ်တော်နည်းတူတီးခံခြင်းခွင့်လွှတ်ခြင်းဒီမင်္ဂလာတရားတော်မှာရှင်မသက်ခရစ်ဝင်ခန်းကြီး9မှာဟောပြောတဲ့အတိုင်းပဲလိုက်လျှောက်ရင်တော့ကောင်းကင်နိုင်ငံဟာကျွန်တော်တို့ရဲ့နိုင်ငံဖြစ်မယ်လို့တော့ကျွန်တော်လည်းယုံကြည်ပါတယ်ဆိုတာကိုပြောရင်းညီကိုချုပ်ပါတယ်ကျေးဇူးတင်ပါတယ်